အားလုံးပဲမင်္ဂလာညချမ်းပါကိုစိတ်နှပြချမ်းမှချမ်းသာကြပါစေတဲ့နော်ဒီနေ့ညတော့ကျွန်တော်မိတ်ဆွေခုနှစ်သားမီးအားလုံးတို့အတွက်အလွန်သုံးဝင်တဲ့ကိုရောက်ရင်တဲ့ပစ္စည်းတွေမြန်ရောက်ထွက်အောင်ဗာပစ္စည်းရောက်ရင်ရောက်ထွက်အောင်စီရင်ရတဲ့အစီရင်လေးအကြောင်းလက်ဆောင်ပြောပြရင်းနဲ့ညတော်ဝန်တိုင်းကြိုတင်ပြောပြထားတဲ့အတိုင်းတမောထွက်ဖို့တမောသားတွေအတွက်ထူးထူးခြားခြားစီစဉ်ရတဲ့အစီအစဉ်လေးတွေအကြောင်းကိုဒီနေ့ညရေရလက်ဆောင်ပြောပြပေးမှာဖြစ်ပါတယ်နော်အဲ့တော့ကို့မှာလက်တလုံးနော်အဲ့လိုရောင်းဖို့ချဖို့အစီအစဉ်မရှိရင်တောင်မှကို့မိတ်ဆွေတွေထဲမှာတိုက်ခိုင်းရောင်းမထွက်လို့ခြံကွက်ရောင်းမထွက်လို့မော်တော်ကားရောင်းမထွက်လို့ဘာရောင်းမထွက်လို့ညာရောင်းမထွက်လို့ဆိုပြီးတော့အပိတ်အပင်အထင်းကကြုံနေတဲ့သူတွေအတွက်ကဲထူးထူးခြားခြားလေးအကျိုးထူးရှိပါသေးဆိုပြီးတော့နော်ဒီအစီအစဉ်လေးကိုလက်ဆောင်ဖြစ်နေပြောပြပေးမှာဖြစ်ပါတယ်ကျွန်တော်ဗီဒီယိုကမှလည်းအဲ့ဒီနေရာနီးလေးအသုံးပြုပြီးတော့တချို့ကလည်းအောင်မြင်သွားလို့လာကြတော့တာရှိရဲ့တချို့ကလည်းအဲ့ဒီနေရာလေးလှုပ်လိုက်တာတော်တော်အစွမ်းထက်လို့နော်စရာမျိုးတွေရှိတယ်အဲ့ဒီနေ့ညယနေ့ညလက်ဆောင်စီရင်ရတော့မြေခွက်တွေရောင်းကျင်တယ်တိုက်ခန်းတွေရောင်းကျင်တယ်မော်တော်ကားရောင်းကျင်တယ်မီးစက်ရောင်းကျင်တယ်နော်ကိုယ့်ရဲ့အဖို့တန်ပစ္စည်းရောင်းကျင်တယ်နံပါတ်1ကိုယ့်ပစ္စည်းကိုသူများကြိုက်မှာဝယ်မှာโอเคကိုမော်တော်ကားကိုရောင်းကျင်တာဟာမော်တော်ကားလူမြင်လိုက်တာနဲ့စမ်းပွင့်နေတာကြိုက်မှာဝယ်မှာမကြိုက်ရင်မဝယ်ဘူးเนาะလာရှုကဆိုင်နေတစ်ချက်မေးကြည့်ပါလို့เนาะလာရှုကဆိုင်ဥဆိုင်နေအယောင်းဆိုင်တစ်ချက်မေးကြည့်အိမ်ပြူတော်မင်္ဂလာစာဆောင်ထွက်တာရောက်လားအမှရောက်တယ်ဆိုရင်အဲ့ဒီမှာဝယ်ပါမရောက်ဘူးဆိုရင်တုံညာကို0945839334တယ်လီဖုန်းနံပါတ်ကိုဆက်သွယ်ပြီးဝယ်ပါအေးရတနာအကောင့်ပိုင်ရှင်ခင်ဗျာလို့เนาะအဲ့တော့ခြံခွက်ကိုရောင်းကျင်နေတဲ့ကိုခြံခွက်ကိုလူကြိုက်မှဝယ်မှာအာခြံခွက်ကလေးကကြီးလိုက်တာနဲ့ကြက်တည်ရှိနေတာပဲကြောမလမ်းကလည်းမျက်နှာသားနှစ်ဖက်တောင်ပေးထားတာဝယ်လိုက်တော့အသုံးတက်ပါဒီနေရာပြန်ရောင်းရင်လည်းမျက်မှာဆလိုမျိုးမော်တော်ကားလေးရောင်းမယ်ဆိုတော့ကားလေးမြင်လိုက်တာနဲ့ဟာဒီကားလေးကတော့ကြက်တည်ရှိနေတာပဲကြိုက်လိုက်တာဆိုတာမျိုးမော်တော်ဆိုင်ကရောင်းကျင်လို့မော်တော်ဆိုင်ကစီးနိုင်တော့ရှယ်ပဲကြိုက်လိုက်တာဆိုတာမျိုးဖြစ်ရင်ဝယ်ပြီပေါ့နော်အဲ့တော့နံပါတ်1အဲ့လိုမျိုးလူကြိုက်များဖို့လို့အတွက်ကျွန်တော်တို့ကရောင်းကျင်ရောင်းမဲ့သူကလူကြိုက်များဖို့အတွက်ဘာလုပ်ရလဲဆိုတော့ကြိုက်ဖြူဖျားကိုစွန့်ကပ်အဲ့တော့နံပါတ်1ပေါ့နော်ကြိုက်ဖြူဖျားကိုစွန့်ကပ်ရတယ်နံပါတ်1မှတ်ထားမယ်ကိုပစ္စည်းကိုရောင်းကျင်တဲ့သူတိုင်းရောင်းကျင်တဲ့သူတိုင်းနံပါတ်1ကတော့ကြိုက်ဖြူဖျားကိုရည်စုပြီးတော့စွန့်ကပ်ရမယ်တော့ကပ်မမို့နော်ကိုယ့်ဘက်ကနေရည်စုစွန့်ကပ်ရမှာတော်ကြပစ္စည်းကရောင်းထွက်လာမထွက်လာမသိသေးဘူးကြိုက်ဒီကိုစွန်းသွားကြတာနဲ့ဖျားဖို့ရင်ထွက်နေရမယ်နော်အဲကနေရည်စုကပ်မှာပါအဲ့တော့ကိုပစ္စည်းကိုသူများကြိုက်အောင်ဓာတ်ဆင်တဲ့ကုသိုလ်ရေတရားစွန့်ကပ်တာဖြစ်နေကြိုက်ဒီကိုဖျားကိုရည်စုပြီးစွန့်ကပ်မယ်စိတ်တွေကအာရုံပြုကြတာမလွယ်ဘူးဆိုရင်ကြိုက်ဒီကိုဖျားဓာတ်ပုံလေးကိုဖျားကျောင်းဆောင်မှာအရင်ဆုံးပူဇော်လိုက်ပါပူဇော်ပြီးအဲ့ဒါကိုစွန့်ကပ်ပါဘာပစ္စည်းကိုရောင်းရင်ရောင်းရင်နံပါတ်1ကြိုက်ဒီကိုဖျားကိုရည်စုပြီးစွန့်ကပ်မယ်ကြိုက်ဒီကိုဖျားကိုစွန့်ကပ်တဲ့ကုသိုလ်ဟာကိုရောင်းကျင်တဲ့ပစ္စည်းကိုသူများကကြိုက်အောင်သူများကသဘောကျအောင်နှစ်သက်အောင်သူများကတန်ဖိုးထားအောင်ကိုကကြိုက်ဒီကိုဖျားကိုစွန့်ကပ်ပြီးတော့ဆုတောင်းပါကြိုက်ဒီကိုစံတော်ရှင်ဇေရောမြတ်ကြီးဟာဖျားတပည့်တော်ဥပမာဆိုပါစို့ကောင်းကျင်မောင်းစွန့်ကပ်နိုင်ဆိုတော့ကောင်းကျင်မောင်းစွန့်ပေါ့နော်စွန့်နဲ့စွန့်ကပ်နိုင်တယ်စွန့်နဲ့စွန့်ဟင်းပေါ့ကော်ဖီနဲ့ကိန်းမောင်းကပ်နိုင်တယ်ကော်ဖီနဲ့ကိန်းမောင်းပေါ့ကိုတားရကမှာဘာလိကမယ်ဆိုတော့မပါဘူးနော်စွန့်ကပ်ပါလေဖေဟာဤသို့စွန့်ကပ်ပြီးရတဲ့ကုသိုလ်ကြောင့်တပည့်တော်ရောင်းမဲ့မြေခွက်ကိုဘယ်နေရာဘယ်နေရာမြေခွက်ကိုလူကြိုက်များပါစေဖေဟာပေါ့အဲ့လိုစွန့်ကပ်တဲ့ခါကြတော့တဲ့အဲ့လိုစွန့်ကပ်ပြီးဆူတောင်းတော့ဘာကြောင့်စွမ်းနာလဲဆိုတော့တဲ့ကျွန်တော်တို့အိမ်ဆိုရင်အိမ်ဆောင်နဲ့ဖေဟာကန်းဆိုဖေဟာကန်းဆောင်နဲ့ဖေဟာပလင်ဆိုပလင်ဆောင်နဲ့ဖေဟာသာသနာတော်ဆိုသာသနာတော်ဆောင်နဲ့ကြိုက်ဒီယိုစီရောမျက်ကြီးတဲ့ကြိုက်ဒီယိုဘိုးဘိုးကြီးတို့ကြိုက်ဒီယိုဆောင်နဲ့တို့ဆိုသည်အားဖြင့်ပုဂ္ဂိုလ်တွေကဩဒီပုဂ္ဂိုလ်တယောက်ကတော့စွန့်နေကပ်ပြီးတော့သူ့မြေခွက်ကိုရောင်းကျင်နေပြီပဲအဲ့တော့ရင်တို့တွေကဒီမြေခွက်ကိုပိုင်ဆိုင်သင့်တဲ့သူထိုက်တန်သင့်တဲ့သူဝယ်မဲ့သူကိုမှိုင်းမှကူညီရမှာပဲဆိုနတ်တွေနတ်လန်းညွန်နဲ့ဝယ်မဲ့သူကကိုယ့်စီကိုစိုက်ဆိုင်မြိုက်မြိုက်ရောက်လာလေရှိတယ်တဲ့နော်ဒီကားလေးမှဆိုရင်အာဝယ်မဲ့သူကကိုယ့်စီကိုတကုန်းတကမေးမြန်းပြီးတော့ရောက်လာလေရှိတယ်အဲ့တော့နံပါတ်1ဘာပစ္စည်းကိုပဲရောင်းကျင်ရောင်းကျင်ဘယ်ကိစ္စကိုပဲရောင်းကျင်ရောင်းကျင်ရောင်းကျင်တဲ့သူဟာ
မိမိရောင်းရမယ့်ပစ္စည်းရောင်းထုတ်ဖို့အတွက်ကြိုက်သီးရောဖျားကိုရည်စုပြီးတော့စွန့်ကပ်မယ်အိမ်မှာဖျားကမ်းမှာစွန့်ကပ်မှာပါကြိုက်သီးရောဖျားကိုအာရုံပြုဖို့ခက်တဲ့ဆိုရင်ဓာတ်ပုံလေးတစ်ပုံပူဇော်ထားပြီးဓာတ်ပုံလေးရှင်မှာစွန့်ကပ်မယ်ကြိုက်သီးရောစံတော်ရှင်ဇေယျတော်မြတ်ကြီးဟာတပည့်တော်မောင်ငါစွန့်ကပ်ပါသည်ဖျားဤကောင်းမှုကြောင့်တပည့်တော်ရောင်းကျင်သောမော်တော်ဆိုင်ကယ်ကိုလူကြိုက်များပါစေဖျားဝယ်မဲ့သူတွေကြိုက်ရပါစေဖျားတပည့်တော်ရောင်းကျင်တဲ့တိုက်ခန်းကိုဝယ်မဲ့သူတွေကြိုက်ရပါစေဖျားတပည့်တော်ရောင်းခြင်းနဲ့မြေကွက်ကိုဝယ်မဲ့သူတွေကြားရပါစေဖုရားပေါ့နော်အဲ့တော့ကြိုက်ဒီယိုဖုရားကိုစွန့်ကပ်ပြီးတော့ကိုပစ္စည်းကိုလူတွေကြိုက်ပါစေလို့ပြောရင်လူတွေကကြိုက်လာပြီဆိုရင်ဈေးကဘယ်လောက်လဲမလျှော့တော့ဘူးလားအလူချင်းလိုက်တာကွာအဲ့ဒါမရှိရသေးတော့လားကြည့်တယ်ကြိုက်လိုက်တာကွာလူချင်းနဲ့အဲ့တော့လူကြိုက်များလာတဲ့အခါကျတော့ရောင်းဖို့အတွက်ဈေးကွက်ခရီးထွက်လာပြီနော်အဲ့ဒါကိုရောင်းထွက်ဖို့အတွက်ဓာတ်ဆင်တော့မယ်ရောင်းထွက်ဖို့အတွက်ဓာတ်ဆင်မယ်အဲ့ဒါကတော့ဘာဓာတ်ဆင်ရမလဲဆိုတော့ရောင်းမှနဲ့ဓာတ်ဆင်ရမယ်ရောင်းမှနဲ့ထမင်းဥမွေရမယ်ထမင်းဥမွေထမင်းချက်ရမယ်အဲ့လိုရောင်းမှနဲ့ထမင်းဥမွေပြီးတော့ထမင်းချက်တဲ့သုံးနေတဲ့ရောင်းမှကိုထမင်းချက်ပြီးပြီဆိုရင်အဲ့ထမင်းကိုစွန့်ခူးရမယ်ရောင်းမှနဲ့ခူးရမယ်ခူးလို့ရတဲ့ထမင်းကိုခူးလို့ရတဲ့ထမင်းပေါ်မှာစီစန်းစားဖြူစီသေးစန်းစားလေးဖြူပြီးတော့တောက်တော်ကြီးတစ်ခွက်နဲ့မြတ်စွာဘုရားရှင်ကိုစွန့်ကပ်မယ်အဲ့ဒါတော့ပွင့်တော်အောင်တော်မူပြီးတော့ဂင်္ဂါဝါလူသက်စုမကကုန်တော့အနန္တဘုရားရှင်တို့အားရောင်းမှန်နဲ့ခု၍ပူဇော်အပ်သောဤစွန့်တော်မင်္ဂလာကိုပူဇော်ပါလေဖုရားဤကောင်းမှုကြောင့်တပည့်တော်ရောင်းရန်နော်ကြိုးစားအထုတ်နေရသောတိုက်ခန်းကြိုးစားအထုတ်နေရသောမတော်ကားကြိုးစားအထုတ်နေရသောမြင်းကြိုးစားအထုတ်နေရသောနွားကြိုးစားအထုတ်နေရသောဝက်ကြိုးစားအထုတ်နေရသောမီးစက်ကြိုးစားအထုတ်နေရသောနော်ဆိုင်လိုင်းစင်စသည်အဖြင့်ပေါ့ဆိုင်ကန်းမိမိရောင်းလို့တဲ့ပစ္စည်းဟာအမြန်ဆုံးရောင်းထွက်အောင်မဆာကူညီသူတွေပေါ်ပြီးတော့အောင်မြင်ရပါစေဖင်ဟာစွန့်ကပ်လိုက်တယ်အဲ့လိုစွန့်ကပ်လိုက်ပြီဆိုရင်ရောင်းဖို့လို့မဖို့လို့လူတွေပွဲစားတွေဆက်သွယ်ပေးမဲ့လူတွေကကိုယ့်စီကိုရောက်လာလိမ့်မယ်တကယ်လည်းအကူအညီပေးပါလိမ့်မယ်နီးနီးကပ်ကပ်ဖြစ်နေတဲ့မြေကြီးနီးနီးကပ်ဖြစ်နေတဲ့ပစ္စည်းဖြစ်တဲ့ဆိုရင်အဲ့ရောင်းမအောင်စွန့်ကပ်ပြီးတဲ့ရောင်းမအောင်ရေးစေးပြီးရင်ဆုံးကပြီးတဲ့ရောင်းမအောင်ရေးစေးပြီးရင်အဲ့ဒီရင်နဲ့ပတ်အဖျန်းပါတယ်နော်အဲ့ဒီရောင်းမမရှိဘူးဆိုတော့ရောင်းမအသက်တစ်ချောင်းဝယ်ပြီးတော့ထမင်းချင်မှုရပါမယ်နော်တစ်သားရောင်းမမှရပါမယ်ဇီးသားရောင်းမဆိုတော့ပို့ပြီးဆွမ်းပါတယ်နော်ဇီးသားရောင်းမပို့ပြီးဆွမ်းပါတယ်နော်ရောင်းမနဲ့ဆွမ်းရလဲကတ်တယ်ကြိုက်ဒီယိုဖျားလဲမနဲ့မနဲ့ကိုဆွမ်းလူတယ်လူပွဲလူတယ်ဆိုရင်အဲ့ဒါဆိုကိုရောင်းမယ်ကိစ္စအတွက်တော်တော်လေးကိုတိုင်းဝိုင်းလာပြီတော်လို့တန်းဝင်လာပြီ။ဘယ်ပစ္စည်းကိုရောင်းနေတာပဲဖြစ်ဖြစ်ရောင်းမဲ့သူကဝယ်သူနဲ့စကားပြောပြီဆိုရင်နှဝါမှာကာကြီးအခရာရေးပြီးတော့ပြောပါလို့နော်။ကာကြီးအခရာဘယ်လိုရေးလဲဆိုတော့ဗာမင်နဲ့ရေးရတယ်ကာကြီးအခရာရေးပြီးပြောမယ်လို့နော်။နှဝါမှာကာကြီးအခရာရေးပြီးပြောမယ်။ကျုပ်ချံတော့သိန်း1000နဲ့ရောင်းပါဗျ။ကာကြီးအခရာလေးရေးပြီးတော့သိန်း1000နဲ့ရောင်းပါဗျ။အလုံးစုံရှော့နိုင်တော့နော်။အလုံးစုံရှော့နိုင်တော့900အစွန်းရတယ်နောက်ဆုံးမင်းအဲ့ဒါလောကမှာကာကြီးအခရာလေးရေးပြီးပြောမယ်။ဘာကြောင့်လဲဆိုတော့တစ်ဖက်ကဝယ်မဲ့သူကိုကိုကဈေးခေါ်တာဈေးပြောတာမှာကပြီပြောတယ်လို့အဓိပ္ပာယ်ရ။ကအခရာလေးလက်ထဲမှာရှိတယ်။အဲ့တော့ကပြီပြောတာဖြစ်တယ်တော့တစ်ဖက်ကလူကကိုဩဟုတ်တာပဲကျုပ်ချမ်းဘလို့တန်းနေကျုပ်ကားဘလို့ကောင်းနေကျုပ်ပစ္စည်းကဘလို့ကောင်းနေရောင်းမဲ့ဆိုတော့ကိုပစ္စည်းအရန်ကောင်းကြောင်းမပြောတော့မှာပဲနော်။ပြောတဲ့အခါမှာအဲ့ဒီလုပ်မယ်နော်။မြေရောင်းကျင်တာတဲ့မြေရတနေရာဖြစ်နေတယ်ဘယ်လိုလုပ်ရမလဲဆရာတဲ့အဲ့ကိုရှိနေတဲ့နေရာပဲအဲ့မြေကိုဆူတောင်းပေါ့နော်အဲ့မြေဆိုတော့ဥမာဆိုပါဆိုရန်ကုန်ကလူကပြင်ဦးနေရမြေရောင်းကျင်တယ်ကြိုက်ဒီယိုဘုရားကိုစွန့်ကိုင်းတယ်ကြိုက်ဒီယိုဆန္ဒမြောက်ကိုစွန့်တော့ကပ်ပါတယ်ဤကောင်းမှုကြောင့်ပြင်ဦးနေရေချမ်းဝန်းဘာညာရွာနာရှိတဲ့မြေကွက်တပည့်တော်မြေကွက်အမြန်ရောင်းထွက်ရပါစေဖုရားဒီတက်တရားချင်းစွန့်ပကံအောင်မှာဆာရွက်ဆန္ဒမိတ်တူလေးခံပြီးတော့ကပ်ပါလို့မြတ်စွာဘုရားရှင်ကိုစွန့်ကပ်တဲ့ခါကြောင့်လည်းကဲတပည့်တော်ဤဆုံးကလူပါလေဒါကြောင့်မလို့ပြင်းမြင်ရရှိရဲ့မြေကွက်ရောက်ထွက်ပါလေအစွမ်းမကန်အောင်မှာဆာယောမိတ်တူတွေခံမိကပါလို့ဘယ်နှကျင်ကမလဲဘယ်နှရက်ကမလဲမဟုတ်တော့အဲ့ဒါတော့ရောက်မထွက်မချင်းကြားထဲမှာအထက်ထက်ကပါဒီရရဟာဒိုင်းရိုက်တဆင်ရ28ရက်အတွင်းမှာတိတ်ထိပြရတယ်28ရက်အတွင်းမှာကြော်ွားရဲဆိုရင်နောက်ထပ်28ရက်တခါထက်ကအနည်းဆုံး9ရက်ဆက်တိုက်ကပ်ပြီးရင်တိတိသားသားကိုဝယ်လက်တွေပေါ်လာတယ်တိတိသားရောက်ထွက်ဖို့လမ်းတွေပွင့်သွားနေတယ်ပေါ့နော်ကျောင်းဝင်တိုင်းပြန်လာမယ်အလွန်ခက်ခဲပါတယ်ဆိုတော့နော်ရောင်းမထွက်နိုင်တဲ့ကိစ္စမျိုးတွေတော့ရောင်းထွက်သွားတယ်အနည်းအကရှိရဆိုတော့ခုနဆုံးကတဲ့အခါမှာဆုံးခူးတဲ့ရောင်းမလေးကိုရေးစေးပြီးတော့
ရောင်းကျင်တဲ့မြေကြီးကိုပတ်ဖြန်းမှာရောင်းကျင်တဲ့တိုက်ခန်းကိုပတ်ဖြန်းမှာရောင်းကျင်တဲ့တရိษံကိုပတ်ဖြန်းမှာရောင်းကျင်တဲ့เนาะရောင်းကျင်တဲ့ပစ္စည်းကိုပတ်ဖြန်းခြင်းအပြင်ရောင်းထုတ်ဖို့အတွက်အခွင့်အရေးပေါ်လာပါလိမ့်မယ်เนาะနောက်တစ်ခုဂရီးပေးတဲ့အတိုင်းတင်မောသားတွေတင်မောသားတွေကတင်မောတနိုင်မှုနောက်တစ်ခါကျတော့တင်မောတက်ဖို့ကိစ္စကြီးလွယ်လွယ်ကူချောမွေဖြစ်ဖို့ဖြစ်ဖို့ပေါ့เนาะရယ်လူချောမွေဖြစ်ဖို့နောက်တစ်ခုကယူရထားတဲ့ကိစ္စတွေအောင်မြင်ဖို့အဲ့လိုမျိုးတင်မောတက်ဖို့အစီအစဉ်ရှိရသူတွေအတွက်ကတော့ညဆောင်တင်မောသည်အမှတ်တလုံးကိုညမှာအမှတ်တလုံးပေါ်မှာဖြောင်းနိုင်မိတော့မီတင်မောတက်ဖို့ကိစ္စတွေဆူတောင်းအဲတင်မောတက်ရပါသေးပဲတင်မောအလုပ်ရပါသေးပေါ့နော်ဆူတောင်းမနဲ့ကြရင်အဲ့တင်မောသည်ကိုအလေကောင်းနေချမ်းလိုက်ပါတချမ်းကိုအခွန်နွားအစိတ်ကြီးစိတ်ပြီးတော့ညဆောင်ဘုရားရှင်ကိုတည်တည်ဆုံးကပ်ပါတချမ်းကိုအခွန်နွားအစိတ်ကြီးစိတ်ပြီးတော့ရှင်ဘာဂုဒ္ဒရန်နိုင်ရောတည်တည်ဆုံးကပ်ပါအဲ့ဒီလိုလှုပ်လိုက်ခြင်းအပြင်အဲ့လိုဆောင်ရွက်လိုက်ခြင်းအပြင်တင်မောတက်ဖို့လိုအတွက်လမ်းပွင့်သွားပါလိမ့်မယ်နော်တင်မောတက်ဖို့အတွက်လမ်းပွင့်သွားမယ်အခွင့်ရရမယ်ဘယ်နှခါလို့ရမလဲအနည်းဆုံး9ရက်လောက်ဆက်တိုက်လုပ်ကြည့်လိုက်ပါလို့ထူးသောအခွင့်လမ်းတွေမုတ်ချကျုံလာပါလိမ့်မယ်နော်အလုံးကိုစိတ်နှပြကျမ်းမှာချမ်းသာပါစေလို့နော်